Hello everyone, my name is Rajan and welcome back to English with Rajan. English with Rajan ma pianle chuzulai pare. Okay guys, today we are going to learn a very useful speaking pattern. You can also see in the daily conversations, this speaking patterns in their daily conversations or professional life. So what is it? Let's get started guys. So the speaking pattern it is no use. It's no use. It's no use plus baba ing. It's no use ne chene pretend le share no. There is no point. There is no point in. It's useless. It's pointless. There is no use. Pero it's waste of time. Alo no. အဲ့ဒါရဲ့အတိတ်ပဲကဘာကြီးလဲအတိတ်ပဲကတစ်ခုခုကိုလုပ်နေလဲဘာမှမထူအပူပဲပေါ့နော်တစ်ခုခုလုပ်နေလဲဘာမှမထူအပူပဲ okay the next question ကတော့ it's no use plus baba ing it's no use ကိုဘယ်လိုအခြေအနေမှာကျွန်တော်သုံးမလဲဆိုတာကျွန်တော်တစ်ချက်ကြည့်ကြည့်အောင်ပေါ့နော် okay ဆိုပါစို့ကျွန်တော်မှာကားတစ်စီးရှိကားပြက်နေတယ်အရင်ပြက်နေတော့ကျွန်တော် mechanic ကိုအင်ကိုခေါ်ပြီးတော့ပြင်ခိုင်းတယ်ပေါ့နော်ဆိုတော့အဲ့အချိန်မှာပဲကျွန်တော်တငယ်ချင်းရောက်လာတယ်ကျွန်တော်တငယ်ချင်းမေးရပေါ့နော်ဘာဖြစ်တာလဲဆိုတော့ကျွန်တော်ကားပြင်ခိုင်းနေလို့ပေါ့နော်ကားပြင်ခိုင်းလို့ mechanic ကိုခေါ်လာတာဆိုတော့အဲ့အချိန်မှာကျွန်တော်တငယ်ချင်းကကားကိုကြည့်ပြီးတော့မှကားအရင်ပြက်နေတော့ပြင်နေလဲဘာမှမထူးပေါ့နော်ပြင်းမနေတော့မှနဲ့ပြင်နေမဲ့ဆိုတော့အသစ်တာဝယ်လိုက်တော့ပြင်နေလဲဘာမှမထူးဆိုတော့အဲ့လိုအခြေအနေမှာပြင်နေလဲဘာမှမထူးလုပ်နေလဲဘာမှမထူးအပူပဲပေါ့နော်အချိန်ကုန်လာပဲဖက်တင်ဆိုတော့အဲ့လိုအခြေအနေမှာကျွန်တော် it's no use ကိုသုံးပြီးတော့ကျွန်တော်ပြောလို့ရတယ် in our daily conversations professional life မှာလည်းကျွန်တော်ဒီရဲ့ it's no use ကိုသုံးတာပေးရပါတယ် it's no use doing this thing ဒါလုံးနေအဖို့ပဲလုံးနေနေ it's no use installing these things ဒီရအတွေကိုတက်နေလည်းဘာမှမထူလုံးနေနေ okay so ကျွန်တော်ပို့ပြီးရှင်းလင်းအောင် example နဲ့တော့ကြည့်ကြအောင် it's no use regretting the past it's no use regretting the past ကျွန်တော်အတိတ်ကိုနောက်လိုက်ရနေလည်းဘာမှမထူ it's no use exercising to lose weight if you eat a lot of food အကယ်၍အစားကိုအများကြီးစားမယ်ဆိုရင်ဝိတ်ချဖို့အတွက် exercise လုပ်နေလည်းဘာမှမထူ it's no use asking for a discount because the price are fixed here ဈေးနှုန်းတွေကပုံသေးဒီမှာပုံသေးဖြစ်နေတဲ့အတွက်ကြောင့်ပေါ့နော် discount အတွက် short ဈေးအတွက်မင်းနေလည်းဘာမှမထူပေးမှာမဟုတ်တာအကုန်လုံးဈေးနှုန်းတွေကပုံသေးဖြစ်တဲ့အတွက်ကြောင့် okay so ဒီတစ်ခေါက်ကျွန်တော် there is no point နဲ့ဆိုတော့ပေါ့နော် there is no point in advising him because he is such a stubborn person သူဟာအရင်ခေါင်းမာတဲ့လူတစ်ယောက်ဖြစ်တဲ့အတွက်ကြောင့်သူ့အကြံဉာဏ်ပေးလဲဘာမှမထူအပူပဲပေါ့နော်သူကလက်ခံမှာမဟုတ်သူအရင်ခေါင်းမာဒါဆိုတာအကြံဉာဏ်ပေးလဲဘာမှမထူ it's no use calling a doctor because he's dead သူကတည်သွားတဲ့အတွက်ကြောင့်ကြောင်ခွန်တယ်လဲဘာမှမထူအပူပဲပေါ့နော်အရင်တော့သူခုနကတော့ critical situation သူ admit လုပ်ထားတယ်ကြောင်ခေါ်ရမယ့်အချိန်မှာသူကတည်သွားတယ်ပေါ့နော်ဆိုတော့အဲ့လိုအချိန်မှာခေါ်လဲဘာမှမထူ so these are the examples and this is the speaking pattern that I wanted to share you so I hope you guys understand this speaking pattern and try to use this speaking patterns in your daily conversations okay guys so whenever you get the relevant situation try to use this speaking pattern as much as you can okay so practice more and more if you are new to my YouTube channel so subscribe my channels and okay so thank you so much for watching this video let's meet in another one till then take care keep practicing and have fun guys okay thank you guys